မင်္ဂလာပါရှင်။တောင်လင်းထိုင်းရဲ့ International Weekly Review အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်မှာကမ္ဘာသတင်းဌာနကြီးမှတပတ်အတွင်းဖော်ပြခဲ့ကြတဲ့နောက်ဆုံးရသတင်းတွေထဲကနေစိတ်ဝင်စားဖွယ်ရသတင်းတွေကိုကောက်နှုတ်တင်ဆက်ပေးသွားပါမယ်။ယခုတစ်ပတ်ကောက်နှုတ်တင်ဆက်ပေးသွားမယ့်သတင်းတွေကတော့မြန်မာပြည်ထောင်နာဖြည့်ရှင်ရမှာဦးဆောင်ပါဝင်မဲ့မလေးရှားကိုကူညီမယ်လို့အင်ဒိုနီးရှားပြောလိုက်တဲ့သတင်း။ဘိုင်ဒန်ရွေးကောက်ပွဲဝင်မပြိုင်တော့ရင်ဒုတိယသမ္မတကမလာဟဲရစ်နဲ့အစားထိုးဖို့ဦးစားပေးစီစဉ်မဲ့သတင်းစစ်ပွဲအဆုံးသတ်ရေးကူညီပေးဖို့တူရကီသမ္မတရဲ့ကမ်းလှမ်းမှုကိုရုရှားပယ်ချခဲ့တဲ့သတင်းတွေနဲ့အတူအမေရိကန်ကဂျပန်မှာအစင်းမြင်တိုက်လေယာဉ်တွေဒါဇင်နဲ့ချီချထားမဲ့သတင်းရက်ဘူးမိသားစုထိုင်းမှာအချမ်းသာဆုံးဖြစ်လာတဲ့သတင်းစားတဲ့စိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်မြန်မာပြည်ထောင်နာဖြည့်ရှင်ရေးကူညီရမှာဦးဆောင်ပါဝင်မဲ့မလေးရှားကိုမိမိတို့ကူညီသွားမှာဖြစ်တယ်လို့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရက်နိုမာဆူဒီကပြောပါတယ်။အာဆီယံမှာလာမယ့်ဥက္ကဋ္ဌဖြစ်လာမယ့်မလေးရှားအနေနဲ့2023ကအင်ဒိုနီးရှားဥက္ကဋ္ဌဖြစ်ခဲ့ခြင်းကကျင့်သုံးခဲ့တဲ့နည်းလမ်းတွေကိုဆက်လက်ထိန်းသိမ်းမယ်လို့မျှော်လင့်ကြောင်းမာဆူဒီကမလေးရှားနိုင်ငံသားရေးဝန်ကြီးမိုဟာမက်ဘင်အာဆန်နဲ့ကွာလာလမ်ပူမြို့မှာဇူလိုင်လ3ရက်နေ့ကတွေ့ဆုံချိန်မှာပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားရေးအကူအညီတွေပို့ပေးရေးသက်ဆိုင်ရာအဖွဲ့အစည်းအားလုံးနဲ့ငြိမ်းချမ်းရေးဆွေးနွေးမှုမှာပါဝင်လာရေးအာဆီယံရဲ့မြန်မာပြည်ထောင်နာနယ်ပတ်သက်လို့ဖြည့်ရှင်မှုကြိုးပမ်းရမှာနိုင်ငံတကာကပုံမပေါဝင်လာရေးမိမိတို့အကူအညီအားပေးသွားမှာဖြစ်ကြောင်းမာဆူဒီကပြောပါတယ်မြန်မာပြည်ထောင်နာကိုဖြည့်ရှင်ရေးအာဆီယံဘုံသဘောတူညီချက်၅ချက်ကိုအင်ဒိုနီးရှားကဆက်လက်ထောက်ခံကြောင်းလည်းသူကဆိုပါတယ်မြန်မာပြည်ထောင်နာကိုဖြည့်ရှင်ရေးအာဆီယံကဘုံသဘောတူညီမှု၅ချက်ကိုအကောင့်ထဲဖော်ဖို့တိုက်တွန်းခဲ့ပေမယ့်စစ်ကောင်စီကအကောင့်ထဲမဖော်နိုင်တာဒါမှမဟုတ်အကောင့်ထဲဖော်ဖို့ဆန္ဒမရှိဖြစ်နေတာပါဒီဘုံသဘောတူညီချက်ကိုကုလသမဂ္ဂကလည်းထောက်ခံခဲ့ပေမယ့်လက်တွေ့မှာအကောင့်ထဲဖော်လာနိုင်မှုအခက်အခဲရှိနေပါတယ်မြန်မာပြည်ထောင်နာဖြည့်ရှင်ရေးအာဆီယံအဖွဲ့အတွင်းမှာတော့သဘောထားမတိုက်ဆိုင်မှုတွေရှိနေပါတယ်ဒါပေမဲ့ကမ္ဘောဒီးယားစင်ကာပူမလေးရှားနဲ့အင်ဒိုနီးရှားတို့ကပိုပြီးတက်တက်ကြွကြွရှိနေတာကိုတွေ့မြင်ရပါတယ်ရွေးကောက်ပွဲထပ်မံရှင်ပြိုင်ရေးကြိုးပမ်းမှုကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကအဆုံးသတ်ဖို့ဆုံးဖြတ်ခဲ့မယ်ဆိုရင်သူ့နေရာမှာအစားထိုးဖို့ဒုသမ္မတကမလာဟဲရစ်ဟာထိတ်တန့်ဦးစားပေးနေရာမှာရှိနေကြောင်းဘိုင်ဒန်ရဲ့မဲဆွယ်ရေးအဖွဲ့အင်ဖြူတော်နဲ့ဒီမိုကရက်အမျိုးသားကော်မတီသတင်းအရင်းမြစ်တွေကပြောကြားပါတယ်ပြီးခဲ့တဲ့သတင်းပတ်ကသမရဟောင်းတော်နယ်ထရန်နဲ့စကားဆက်ထိုးရမှာအဆင်မပြေဖြစ်ခဲ့တဲ့ဘိုင်ဒန်ရဲ့အခြေအနေတွေကြောင့်သူ့အနေနဲ့ဒုတိယသမရတပ်တန်းထမ်းဆောင်မှုတန့်ခိုင်မှုပြေဝပါမလားဆိုတဲ့စိုးရိမ်မှုတွေထွက်ပေါ်လာခဲ့ပြီးရွေးကောက်ပွဲမှာနှုတ်ထွက်ရေးသူ့ရဲ့ထိတ်တန့်အရာရှိတွေကတောင်းဆိုလာခဲ့ကြပါတယ်။ဩဇာကြီးမာတဲ့ဒီမိုကရက်တချို့ကဘိုင်ဒန်ရဲ့နေရာမှာအစားထိုးရေးကမလာဟဲရစ်အပြင်တခြားပုဂ္ဂိုလ်တွေကိုလည်းရွေးချယ်တဲ့ကြောင်းပြောဆိုနေကြပါတယ်။ဒါပေမဲ့ကမလာဟဲရစ်ကိုဘေးဖယ်ထားဖို့ဆိုတာကခက်ခဲတဲ့ဆုံးဖြတ်ချက်ဖြစ်လိမ့်မယ်လို့အမည်မဖော်လိုတဲ့သတင်းအရင်းမြစ်၃ခုကပြောကြားထားပါတယ်။တကယ်လို့ပါတီကိုယ်စားလှယ်လောင်းဖြစ်ရွေးချယ်ခံရရင်ကမလာဟဲရစ်59နှစ်အနေနဲ့ဘိုင်ဒန်မဲဆယ်ရေးအဖွဲ့ရှာဖွေထားတဲ့ရန်ပုံငွေတွေကိုသုံးစွဲခွင့်ရရှိမှာဖြစ်ပါတယ်။လော်လော်ဆယ်မှာတော့ဘိုင်ဒန်ကသူ့အနေနဲ့ရွေးကောက်ပွဲကနေနှုတ်ထွက်မှာမဟုတ်ဘူးလို့ပြောဆိုထားပါတယ်။ကမလာဟဲရစ်ကလည်းဘိုင်ဒန်ရွေးကောက်ပွဲအရှင်ပြိုင်ရေးဆက်လက်ကြိုးပမ်းမှုကိုသဘောတူညီထားတယ်လို့သိရပါတယ်။ယူကရိန်းရုရှားစစ်ပွဲအဆုံးသတ်ရေးအန်ကာရာအစိုးရကကူညီနိုင်ကြောင်းတူရကီသမ္မတအာဒိုဂန်ကဇူလိုင်လ3ရက်နေ့ကရုရှားသမ္မတဗလာဒီမာပူတင်ကိုပြောကြားခဲ့ပါတယ်။ဒါပေမဲ့ပူတင်ရဲ့ပြောရေးဆိုခွင့်ရှိသူကအာဒိုဂန်ဟာ28လကြာပြည်ပခါမှာကျောင်းဝင်ညှိနှိုင်းပေးမဲ့အခမ်းကဏ္ဍကနေမပါဝင်နိုင်ဘူးလို့တုံ့ပြန်ပြောကြားထားပါတယ်။ကာဇက်စတန်မှာကျင်းပတဲ့ရှန်ဟိုင်းပူပေါင်းဆောင်ရွက်ရေးအဖွဲ့ SCO ညီလာခံပြင်ပမှာအာဒိုဂန်ကပူတင်ကိုပြောကြားခဲ့ရမှာရုရှားနဲ့ယူကရိန်းအနေနဲ့ငြိမ်းချမ်းရေးအတွက်ပြတ်တောက်စွာကြိုးပမ်းနိုင်တယ်လို့သူ့အနေနဲ့ယုံကြည်ကြောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့ပူတင်ရဲ့ပြောရေးဆိုခွင့်ရှိသူဒီမီထရီပတ်စကောကအာဒိုဂန်ရဲ့ကမ်းလှမ်းမှုကိုပယ်ချခဲ့ပါတယ်။အာဒိုဂန်အနေနဲ့ဒီလိုအခမ်းကဏ္ဍကနေပါဝင်နိုင်သလားလို့ရုရှားရုပ်တံသတင်းဌာနတခုကနေမေးမြန်းရမှာပတ်စကောကမဖြစ်နိုင်ပါဘူးလို့ဖြေကြားခဲ့ပါတယ်။အာဒိုဂန်ပါဝင်မှုကိုခရီမလင်နန်းတော်ကဘာကြောင့်ညှင်းပယ်ရသလဲဆိုတာကိုတော့အဲ့ဒီသတင်းဌာနကမဖော်ပြထားပါဘူး။ရုရှားကောင်းဆောင်နဲ့မိမိတို့ဟာဂါဇာစစ်ပွဲအဆုံးသတ်ရေးစီးရီးယားစစ်ပွဲအဆုံးသတ်စေနိုင်မယ့်နည်းလမ်းတွေနဲ့ပတ်သက်လို့ဆွေးနွေးခဲ့တယ်လို့တူရကီကောင်းဆောင်ကပြောပါတယ်။တူရကီဟာအမေရိကန်ဦးဆောင်တဲ့အနောက်တိုင်းစီးရီးယားမဟာမိတ်အဖွဲ့ NATO အဖွဲ့ဝင်ဖြစ်ပါတယ်။ပူတင်အစိုးရအပေါ်အရေးယူပိတ်ဆို့မှုတွေလုပ်ထားတဲ့တခြားနေတိုခေါင်းဆောင်တွေလိုမဟုတ်ပဲအာဒိုဂန်ကစစ်ဖြစ်နေတဲ့ယူကရိန်းရုရှားနှစ်နိုင်ငံလုံးနဲ့ဆက်ဆံရေးကောင်းမွန်အောင်ကြိုးပမ်းနေပါတယ်
တရုတ်မြောက်ကိုရီးယားရုရှားတို့နဲ့တင်းမာမှုတွေမြင့်တက်နေချိန်ဂျပန်နိုင်ငံရှိအခြေစိုက်စခန်းများစွာသို့အစင်းမြင့်တိုက်လေယာဉ်တွေဓာစင်နဲ့ချီချထားမှဖြစ်တယ်လို့အမေရိကန်စစ်ဌာနချုပ်ပင်တဂွန်ကဇူလိုင်လ3ရက်နေ့မှာကြေညာပါတယ် F-15 EX Eagle အမျိုးအစားတိုက်လေယာဉ်36စီးကိုဂျပန်နိုင်ငံတောင်ပိုင်းအိုခီနာဝါဒေသရှိကာဒီနာလေကြောင်းအခြေစိုက်စခန်းကိုချထားမှဖြစ်ကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးဌာနကကြေညာချက်တရမှာဖော်ပြထားပါတယ်အဲ့ဒီလေယာဉ်တွေကိုခင်မီစမ်းသပ်ရေးအစီအစဉ်တစ်စိတ်ပိုင်းနေနဲ့ F-15 CD Eagle အမျိုးအစားတိုက်လေယာဉ်48စီးနေရာမှာစားထိုးသွားမှာဖြစ်ပါတယ် F-35A Lightning II အမျိုးအစားပြင်စမမျိုးစားတိုက်လေယာဉ်48စီးကိုလည်းဂျပန်နိုင်ငံရဲ့အရှေ့မြောက်ပိုင်း Aomori ဒေသရှိမီဆာဝါလေကြောင်းအခြေစိုက်စခန်းကိုချထားမှာဖြစ်တယ်လို့သိရပါတယ်အဲ့ဒီလေယာဉ်တွေကိုတော့ F-16 Fighting Falcon တိုက်လေယာဉ်36စီးအစားအသုံးပြုသွားမယ်လို့သိရပါတယ်ဂျပန်နဲ့အညီကပူးပေါင်းဆောင်ရွက်ပြီးယခုလိုကြေညာတာဖြစ်ကြောင်းပင်တဂွန်ကပြောကြားခဲ့ပြီးလာမယ့်နှစ်ပေါင်းများစွာမှာအကောင့်ထဲပေါ်မဲ့ခင်မီစံတရေအစီအစဉ်ရဲ့တစ်စိတ်တစ်ပိုင်းဖြစ်တယ်လို့လည်းသိရပါတယ်။အမေရိကန်ဟာဘိုင်ဒန်အစိုးရလက်ထက်မှာအာရှမဟာမိတ်အဖွဲ့တွေနဲ့ဆက်ဆံရေးတိုးမြှင့်နေရလို့အင်ဒိုပစိဖိတ်ဒေသမှာစစ်အင်အားတိုးချဲ့မှုတွေပုံမှန်လှုပ်ဆောင်နေတာဖြစ်ပါတယ်။ရဘူးရဲ့ပူတွေပိုင်းရှင်ချာလန်ရိုဘီယာကတော့ထိုင်းနိုင်ငံရဲ့အချမ်းသာဆုံးမိသားစုဝင်စည်းရဲမှာထိတ်ဆုံးကရှိနေကြောင်း Ford Magazine ရဲ့နောက်ဆုံးစည်းရဲအရာသိရပါတယ်။သူဟာချာရာဘန်နုညီကိုရီကိုကြော်တက်ပြီးထိုင်းနိုင်ငံမှာအချမ်းသာဆုံးမိသားစုဝင်ဖြစ်လာခဲ့ပေမဲ့ထိတ်တန်းအချမ်းသာဆုံးလူ90ရဲ့စုစုပေါင်းအချမ်းသာကျော်ရောမှုပမာဏဟာ15ရာခိုင်နှုန်းရောကျသွားခဲ့ပါတယ်။ချာလန်မိသားစုရဲ့ချမ်းသာကြွယ်ဝမှုဟာကန်ဒေါ်လာ 2.6 ဘီလီယံဒေါ်လာခဲ့ပြီးစုစုပေါင်း36ဘီလီယံဒေါ်လာအထိရှိခဲ့ကြောင်း Ford Asia Magazine ရဲ့ဇူလိုင်လ3ရက်နေ့ထုတ်စင်းရေးမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့နှစ်က Rabu ရဲ့ဝင်ငွေဟာဒေါ်လာ11ဘီလီယံကျော်ရရှိခဲ့ပြီးကမ္ဘာတဝန်းအားဖြင့်အချိုးရေးပလင်းနဲ့ပူးပေါင်း12ဘီလီယံရောင်းချခဲ့တယ်လို့သိရပါတယ်။ချာရူအန်ပေါကပန်ဂရုကိုပိုင်ဆိုင်ထားတဲ့ချာရာဘန်နုညီကိုရီကတော့ထိုင်းနိုင်ငံရဲ့အချမ်းသာဆုံးလူ90စီးရင်ကိုဆန်နဲ့နီပါကြောင်ဥဆောင်ထားခဲ့ပြီးမှဒုတိယနေရာကိုရောက်ရှိသွားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကသူတို့ရဲ့ချမ်းသာကြွယ်ဝမှုဟာကန်ဒေါ်လာ34ဘီလီယံကျော်ရှိခဲ့ရာကနေဒေါ်လာ29ဘီလီယံသို့ရောကျသွားခဲ့တာပါ။ထိုင်းနိုင်ငံမှာတော့အချမ်းသာဆုံးတတိယရဲ့စုစုပေါင်းချမ်းသာကြွယ်ဝမှုပမာဏတွေလည်းရောကျနေတာဖြစ်ပါတယ်။တန်လွင်ထိုင်းရဲ့ International Weekly Review အစီအစဉ်ကနေဇူလိုင်လပထမပတ်အတွင်းကမ္ဘာတဝန်းမှာဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်သတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီအစီအစဉ်ကိုပတ်စဉ်သတင်းကုန်နေ့တိုင်းမှာတင်ဆက်ပေးသွားမှာဖြစ်လို့နောက်ပတ်တွေမှာလည်းစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။တန်လွင်ထိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website နဲ့တန်လွင်ထိုင်း Application ကနေလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။